အားလုံးပဲမင်္ဂလာပါ Voice of Burma Channel ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဘုန်းနဂါခင်နာရဲမိုင်းခွဲစက်တက်တန်နဲ့15အုပ်သိဒုတိယပုံစံစီတက်လိုက်အရန်အင်းအောင်အပိုခေယောင်ရောက်တကုံမှာပြက်ကတ်မှုဖြစ်ပြီးတက်ဦးသိဆောင်ကတက်ဦးတန်ရရောင်ရင်းမမီမျိုးနဲ့ဗန်မွေရောက်ကိုစက်တက်ကမီရှုံးနဲ့ဆောင်းမျိုးနဲ့တပိန်စေပါကိုစက်တက်ကမီရှုံးဖြစ်စီပြီးပြည်သူတက်ဦးကိုတက်ပြတ်သွားကနေမှာစစ်တပ်ကမိုင်းခွဲတိုက်ခိုက်တောင်ရွံဝင်းမှာစစ်တပ်နဲ့ PDF များတိုက်ပွဲဖြစ်ပွားပြီးစစ်သား9ဦးထပ်မံသေးဆုံးဗမာကျောင်းသားများဖွဲ့စည်းတီထောင်ခြင်းတနေ့ပြေခန်းနာခြင်းပါဖောက်ပြင်းမျိုးနယ်မှာတိုက်ပွဲပြင်းထန်အဆရှိတဲ့တရင်ချောင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်အခုပထမဆုံးတရင်တပုံနေနဲ့ဘူနဂါခေနာရဲမိုင်းခွဲစစ်တပ်တန်းနဲ့15ဦးသေတဲ့တရင်တင်ဆက်ပေးပါမယ်စကိုင်းတိုက်ကနေမျိုးနယ်အိုင်းတောင်ကနေထွက်လာတဲ့အကြမ်းမတ်တပ်ကိုမိုင်းဆဲတိုက်ခိုက်ရာ15ဦးလောက်သေဆုံးခဲ့ကြောင်းသိရပါတယ်ဆောလာ9ရက်နေ့မနက်ရှင်တိုင်းခွေလောက်ကအိုက်တောင်ကနေထွက်လာတဲ့ခက်မှန်အင်အား80လောက်ပါတယ်အတန်းဖတ်စင်လေးစစ်ကြောင့်တပြေတော်ရွာမရောက်မီမိုင်းခင်ထားတဲ့နေရာရောက်လာတာကြောင့်မိုင်းဆက်တက်ခတ်ခဲ့ခြင်းဖြစ်ကြောင်းမြမတော်ဝင်းနဂါတတော်ကဒီကနေ့ထုတ်ပြန်ပါတယ်အတိနာသွားတဲ့အကြမ်းမတ်စစ်တပ်ဟာအနည်းရှိဒေသတွေကပြည်သူ့ဝအိမ်တွေကိုမီရှို့ပစ်စီခဲ့ပါတယ်မိုင်းဆက်တက်ခတ်မှုကိုဆက်လင်းကြီးချိန်ဆိုင်မြမတော်ဝင်းနဂါတတော် MRDA ဆက်လင်းကြီးနဲ့တောင်မျိုးဆက်ပြည်ရဲ့တော်လိုင်းတပါဆိုတော့ပူပေါင်းတက်ခတ်ခဲ့တာဖြစ်ပြီးတော်လိုင်းရဲ့ပေါ်တွေအထူးကမရှိဘူးလို့ထုတ်ပြန်ထားပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတပုံနေနဲ့ဒုတိယပူချုပ်ကြီးတန်လိုင်းအရှိန်အင်အားပို့ခံရတဲ့သတင်းတင်ဆက်ပေးပါမယ်။စကောင်းစီရဲ့ပြည်ထောင်ဒုတိယဝန်ကြီးနဲ့ဖြစ်ရွှေစုံလည်းဖြစ်ခဲ့တဲ့ဒုတိယပူချုပ်ကြီးတန်လိုင်းဟာတမရော်အရန်အင်အားပဲရွှေဆိုင်ခံရတယ်လို့သိရပါတယ်။အနာသိမှုဖြစ်ပြီးတဲ့နောက်သူ့ကိုစကောင်းစီကပြည်ထရေးဒူဝန်ကြီးနဲ့ရဲချုပ်ရာရုကိုပူတွဲခန့်ခဲ့ပေမယ့်အခုနှစ်မေလမှာတော့စစ်ဘက်မူလတာဝန်တွေကိုပြန်လည်ထမ်းဆောင်စေတာဖြစ်ပါတယ်။စစ်ဘက်တာဝန်တွေစီကိုပြန်ခေါ်တာကရှာရုတိုဝေဘူးလားအရန်အင်အားပို့ဖို့လားဆိုတာရှင်းရှင်းလင်းလင်းမသိခဲ့ရပဲတလနီပါဂျာမာတာအရန်အင်အားပို့လိုက်တာလို့အတည်ပြုနိုင်ခဲ့တာဖြစ်ပါတယ်။သူဟာစကိုင်းမကွေးနယ်ချင်းပြည်နယ်ကပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေကိုနှိမ်နင်းမှုစစ်စင်ရေးတာဝန်တွေကိုစစ်တိုင်းမှုတွေရဲ့အထက်ကနေပြီးကိုကဲစီမံမှုတာဝန်ပေးခံခဲ့ရပြီးအဲ့ဒီအခြေအနေတွေကိုမထိန်နိုင်လို့သူဟာဖိန်ရှားလိုက်တာလို့သုံးသပ်မှုတွေရှိနေပါတယ်။ဒုတိယပူချုပ်ကြီးတန်လိုင်းဟာစစ်တကတော်ပတ်စဲ20ကိုတရားစိတ်တွေ့ဒီနိုင်တင်တဲ့ဆင်ဖြစ်ပြီးအသက်58နှစ်ရှိပြီဖြစ်ပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်နည်းနဲ့မြောက်တကုံမှာပြက်ကတ်မှုဖြစ်ပြီးတက်ဦးသိဆောင်ကတက်ဦးတန်ရရတဲ့သတင်းတင်ဆက်ပေးပါမယ်။တကုံမြို့တင်မြောက်ပိုင်းမြို့နယ်39ရပ်ကွက်မှာမေလ9ရက်ည7နာရီခန့်ကအဆောင်တစ်ခုမှာပြက်ခတ်မှုဖြစ်ပွားပြီးအမျိုးသမီးတအုပ်တီဆောင်ကအမျိုးသားတအုပ်တန်ရရရှိခဲ့တယ်လို့ဒေသခံတွေလူမှုကွန်ရက်ဆောင်မျက်နှာမှာဖော်ပြကြံရသိရပါတယ်။ပြက်ခတ်မှုဖြစ်ပွားခဲ့တဲ့နေရာဟာမြောင်းတကုံမြို့နယ်39ရပ်ကွက်အနော်ရထားလမ်းမပေါ်မှာဖြစ်ပွားခဲ့တာဖြစ်ပြီးတိတ်ဆုံသူမှာမတ်ပပလေးဖြစ်ကောင်းတန်ရရရှိသူမှာကိုစော်ဤဖြစ်တယ်လို့ဒေသခံတွေလူမှုကွန်ရက်ဆောင်မျက်နှာမှာဖော်ပြကြံရသိရပါတယ်။အစောဝါတနက်နဲ့ပြက်ခတ်မှုဖြစ်စဉ်ဖြစ်ပွားပြီးနောက်စကောင်းစီတပ်ဖွဲ့ဝင်တွေက39ရက်ကွက်တွင်မှလုံခြုံရေးယူထားပြီးစစ်ဆေးမှုလုပ်နေရလို့ဒေသခံတွေရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြဆက်ရသိရပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်နည်းနဲ့ရွှေမမင်းမျိုးနဲ့ဗန်မွေရွာကိုစစ်တပ်ကမီရှို့နေ၊ဆောင်းမျိုးနဲ့တပိန်ချေရွာကိုစစ်တပ်ကမီရှို့ဖြစ်စီပြီးပြည်သူတအုပ်ကိုတပ်ဖြတ်တဲ့သတင်းတင်ဆက်ပေးပါမယ်။စကားတိုင်းရှင်မာမင်းမျိုးနဲ့ပံမွေရွာကိုစစ်တပ်ကဒီကနေ့နံနက်ပိုင်းမှာမီရှို့ဖြစ်စီနေကြောင်းဒေသခံတွေကပြောကြားပါတယ်။ကျွန်တော်တို့ကနေနဲ့ဟိုဘက်ဒီဘက်ပဲလမ်းမြင်နေရတော့မိခိုးလုံးတွေတက်နေပြီးစစ်တပ်ကဝင်ပြီးမီရှို့နေတာလို့ကနေဒေသခံတအုပ်ကပြောပါတယ်။ဆော်လာ9ရက်နေ့စကားတိုင်းဆောင်းမျိုးနဲ့တပိန်ကြီးပါကိုလည်းစစ်တပ်ကဒုတိယကြိမ်ဝင်ရောက်စီနေမီရှို့ခံရပြီးအင်ဂျင်60နီးပါးမီလောင်ပစ္စည်းသွားကြောင်းတိုက်ပွဲဖြစ်ပွားခြင်းမရှိပဲသေးရွာတွင်ရှိနေတွေကိုဝင်ရောက်မီရှို့ဖြစ်စီခြင်းဖြစ်ကြောင်းတပိန်ကြီးပါသားတအုပ်လည်းတပြက်ခံလိုက်ရကြောင်းသိရပါတယ်။စတကောင်ဝင်လာပြီးရွာသားတအုပ်ကိုတက်ဖြတ်တဲ့လာပြီးမရှိတာကကန်ဆယ်ကြီးရောက်မှရှိတဲ့ပြူစော်တီတွေနဲ့စကားစာတွေလာပြီးမရှိတာမေလ21ရက်နေ့မှာပထမဇင်ရွာကိုမရှိတဲ့အင်ဂျီကိုလုံးဝီလောင်သွားတယ်။အခုဒုတိယဇင်ထဲရှိတာလူသက်မရှိပစ္စည်းယူတဲ့ပြူနဲ့စကားစာတွေကိုကျွန်တော်တို့အသက်ရှင်နေရွေးခပါမချေဘူးလို့တပင်ချေပါသားကပြောပါတယ်။အခုဆက်လက်ပြီးနောက်ထပ်တဲ့တင်ဒီမုန်နီနဲ့ကနေမှာစတကောင်မိုင်းခွဲတက်ခိုင်တောင်ရွာအဝင်မှာစတန်နဲ့ပီရဲများတိုက်ဝဲဖြစ်ပွားပြီးစစ်သား9ဦးထပ်မံသေဆုံးတဲ့တရင်တက်ဆက်ပေးပါမယ်။စကိုင်းတိုက်ကနေမျိုးနဲ့တပြည်တော်ရွာနဲ့အုံမင်စိန်ရွာကမှအကြမ်းမဆကောင်စီစစ်ကြောင်းကိုစောလ9ရက်နေ့မှာဒေသကာကွယ်တပ်ဖွဲ့တွေကမိုင်းခွဲတိုက်ခိုက်ရောင်းစစ်ကောင်စီတပ်ဖွဲ့များအထင်အားဆောင်တောင်ရွာအဝင်တိုက်ပွဲမှာစစ်သား9ဦးသေဆုံးကြောင်းစစ်နဲ့စီဂျီဒီအက်ကတရင်ထုတ်ပြန်ပါတယ်။အဆိုပါစစ်ကောင်စီတပ်ဖွဲ့အောင်မော်တော်ယာဉ်ရှစ်စီးနဲ့စစ်တွဲမြေကြောင်းတိုက်ဆုံတဲ့ကအိုင်တောင်ရွာမှာရှင်းလာပြီးကုန်းကြောင်းနဲ့လာခဲ့တဲ့တပ်ဖွဲ့ဖြစ်ကြောင်းသိရပါတယ်။တောင်ရွာအဝင်တိုက်ပွဲဟာနိုင်ဝဲကျော်ထံမြင်ခဲ့ပြီးစစ်သား9ဦးထံမှနေသိဆုံးကြောင်းစ
စေတုကာကွယ်တပ်ဖွဲ့ဝင်၃ထရရာကြောင့်တရားပါရင်အစောပိုင်းတခါဘူကိုစစ်တွင်းစီစီတီရဲ့အဖော့စ်ပက်ရှယ်ဖို့နဲ့မဟာမိတ်တပ်ပေါင်းစရေကပူပေါင်းတခါခေတာဖြစ်ကြောင့်တရားပါရင်စကောင်းစီတပ်ဖွဲ့ရောအုံမြင့်စိတ်ကြီးပါကိုရွာလုံးကျုံမီတေရှိုဖြစ်စီခဲ့ပြီးဒေသကာကွယ်တပ်ဖွဲ့များအထိုင်မီညိတ်တမှုကြောင့်လီရင်ဆိုင်လုံးနာမီလောင်ဖြစ်စီခဲ့ကြောင့်တရားပါရင်အခုဆက်လက်ပြီးနောက်ထ
ပမာကြောင့်သာဖွဲ့စည်းပြည်သူ့ဖွဲ့စည်းတည်ထောင်တဲ့တနေပြအကျိုးခံနာကိုစုံလမ်းလျင်းနေကလွတ်မြောက်နေမြေတနေရာမှာကျင်းပခဲ့ပါတယ်အခမ်းနာကိုတန်ဆိုင်ရာဒေသတွေတည်ကလွတ်တော်ကိုယ်စားလှယ်တွင်စီနီယာဖွဲ့စည်းတွေဒေသကာကွယ်တပ်တွေ NGO EAO ဖွဲ့ရဲကိုယ်စားလှယ်တွေတမူဒေသချိန်ဆိုင်တော်လိုင်းတပ်ဖွဲ့စခွန်တဲ့ဖွဲ့ကကိုယ်စားလှယ်တွေတယောက်ခဲတယ်လို့သိရပါတယ်တည်ရင်တည်ထောင်တာတနေပြခဲ့ပြီတနေပြခံနာကနေဆရာနာရှင်ချဆောင်တဲ့အထိ တိုင်ရင်တီထောင်တာတနေပြခဲ့ပြီတနေပြခန္ဓာကနေဆရာနာရှင်ချဆောင်တဲ့အထိ အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဖောင်းပြင်းမျိုးနဲ့မှတိုက်ဝဲပြင်းထန်တဲ့တဲ့တင်ဆက်ပေးပါမယ်။စကိုင်းတိုင်းဖောင်းပြင်းမျိုးနဲ့ရွှေညောင်မြို့စုပကံထောင်ရွှေရွှေပကံသောတိုင်းမှာတပ်ဆွဲထားတဲ့စကောင်စီတပ်နဲ့ပြူစောတီပူပေါင်းဖွဲ့အင်အားတရာလောက်ကိုစုံလာလျင်းနေညနေပိုင်းကဖောင်းပြင်းပြည်ရဲ့ပူပေါင်းဖွဲ့တွေတွားရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံပြည်သူကာကွယ်တ
ကပြောပါရယ်ဖောင်းပြင်ပေးတဲ့တာဝန်ရှိသူတောင်းကသူတို့တက်ဆွဲထားတဲ့နေရာကိုတွားရောက်တက်ခတ်ခဲ့ပါရယ်ရန်သူစကစာနဲ့ပြူတွေကအကကွက်ကောင်းတဲ့ဖုန်ကြီးချောင်းတွေကနေပြီးအပြင်ထန်ခုခဲနေဖောင်းပြင်မျိုးမရဲ့စခန်းကိုပါပစ်ခတ်ပြီးစစ်ကူမလာနိုင်ဖို့ဟန်ကြားထားပေမဲ့ဖောင်းပြင်ခြေဆိုင်ချင်းမြတ်တရဲကစကူရယ်ငပြောတို့ရွာဘက်ကနေဝင်ရောက်တက်ခတ်လာတဲ့အတွက်ရှင်သူအင်အားပုံများလာပြီးစကမ်းမသိနိုင်ပေပြန်လဲဆောက်ခွာခဲ့ရတယ်လို့ပြောပါရယ်ဒီမနက်စက်သား15ရက်လောက်ကကားနှစီနဲ့လာပြီးအလောင်းကောက်သွားပြီးဗမာမြေမြုပ်တယ်ဆိုတာမသိရဘူးလို့ PDF ဖွဲ့ကပြောပါရယ်ထိခါကြဆုံစရင်တွေကိုတော့တိစားတီးပြူနိုင်ခြင်းမရှိသေးပါဘူးပြီးခဲ့တဲ့မေလ26ရက်ကဖောင်းပြင် PDF စကမ်းကိုဝင်စီးခဲ့တော့ကလည်းတိုက်မှန်ထိပ်ပြီးစကောင်စီတပ်ဖွဲ့ဝင်တပ်သား10ရောက်လောက်တိစုံခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါရယ်အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်နီးနဲ့အမေရိကန်မှာကျင်းပခဲ့တဲ့ရုပ်ရှင်ဂီတရံပုံငွေပွဲကဒေါ်လာ2000ခန့်ရရှိတဲ့သတင်းတင်ဆက်ပေးပါမယ်။အမေရိကန်ပြည်ထောင်စုဝါရှင်တန် DC area မှာကျင်းပခဲ့တဲ့ရုပ်ရှင်ဂီတရံပုံငွေပွဲကကန်ဒေါ်လာ2000မြန်မာကျပ်ငွေ3300ခန့်ရရှိခဲ့ကြောင်းသတင်းရရှိပါရယ်။ရုပ်ရှင်ဂီတရံပုံငွေပွဲကိုအမေရိကန်စံတော်ချိန်စွန်လာလေးရဲ့မိုလဲလီနိုင်မှာည9:00 University of Maryland of Theatre မှာကျင်းပခဲ့ပါရယ်။ Saint Community of USA DC area နဲ့အင်းလေးရုပ်ရှင်ထုတ်လုပ်ရေးတို့ပူပေါင်းပြီးချင်း IDBS နဲ့ချင်းမီနေရှိစပေးဒုက္ခသည်တွေကိုကူညီဖို့ရံမုံငွေရှာပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဒီရံမုံငွေရှာပွဲကရရှိတဲ့ငွေအလုံးကိုအစမ်းမစတဲ့ဆောင်ပြည်ရင်းနေရဆောင်ခါသူတွေချင်းစပေးရှောင်းတွေတွင်ရည်ရွယ်ပြီးလုပ်တဲ့ပွဲပါ။အလုံငွေကမြန်မာငွေနဲ့ဆို7300ကျော်ရရှိတယ်လို့ရံမုံငွေရှာပွဲဝယ်စီစဉ်သူကပြောပါတယ်။ရံမုံငွေရှာပွဲအစီအစဉ်ပထမပိုင်းမှာအနာယူမျိုးစေဗီဒီယိုနဲ့အချစ်တူပါပညာပေးစကားတို့ကိုပြသသွားခဲ့ကြောင်းအစိမ့်စိမ့်ဒုတိယပိုင်းမှာချင်းယူရဝဉ္ညက်ကနဲ့ချင်းယူရဝင်းဆောင်ကိုစီနဲ့ဖက်ရှင်ရှိုးကိုလည်းပြုလုပ်ခဲ့ပါတယ်။အမတ်တရားပစ္စည်းများကိုလည်းလေးလံဆွဲခဲ့ကြကကန်ဆတ်မဲလက်မှတ်များမဲဖောက်ခဲ့ကြောင်းသိရပါတယ်။အဆိုပါမြန်မာပြည်အတွက်ရုပ်ရှင်ဂီတရံမုံငွေပွဲမှာရရှိသမျှငွေတွေကိုစစ်မြေနဲ့စပေးဒုက္ခသည် IDPS များအတွက်လိုအပ်တဲ့နေရာတွေမှာလှူဒါန်းတော်မှာဖြစ်ပါတယ်။ရံမုံငွေရှာပွဲကို Washington DC area ရှိတိုင်းဒေသမျိုးစုံကလူဦးရေ200ခန့်တက်ရောက်ခဲ့ကြောင်းသိရပါတယ်။ဒီကနေ့တင်ဆက်ပေးမှုကိုဒီမှာပဲရနာလိုက်ပါတယ်။နောက်ထပ်လည်းကျမတို့ channel ကနေတင်ဆက်အရေးကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင့်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတူပဲတင်ရှိပါရရှင်။